ောင်းနဲ့ကျွန်တော်ညီလေးတယောက်ရှိတန်းကနောက်ကညီချင်းလေးနဲ့မှအဲ့တော့ဝါလန်းပြီးတော့နည်းနည်းကြည့်ပြတော့အစမျိုးလုံးစင်မျိုးလုံးစင်လဲစင်သူ့ကိုပြန်ဆုပ်ပြီးကျွန်တော်ကအဲ့ဒါမျိုးကုပြစ်ပြစ်ပြီးတော့နောက်ပြန်လဲဒီကနေပြီးတော့မှန်လာကြည့်ရောဒီကဒီကနေမှန်လဲဒီကနေပေါက်ထွက်ပြီးတော့ကျွန်တော်ကောင်းအစဆင်ပြီးတော့ဒီမှာဒီဘက်ကတော့မှဒီမှာသမင်းလေးလုံးရှိသေးတယ်သမင်းလေးတော့ဟုတ်လားနော်သမင်းစားရုံရှိတယ်မှာသမင်းအဲ့တော့ကျွန်တော်အဲ့ဒါကြီးကပြောနေတာကျွန်တော်တို့ကရှင်းတယ်မှာကျွန်တော်တို့တိုက်ပေးနိုင်တယ်ဒီကကောင်းတဲ့ဥပ္ပုံကြီးဖဲမက်ကြီးဖြီကာကြီးအဲ့ဒါရမ်းလိုတယ်အဲ့ဒါလည်းကျွန်တော်တို့အတက်ကိုခဲ့တာဥပ္ပုံဒီဥပ္ပုံတော့ကျွန်တော်မဆောင်ဘူးဒီဥပ္ပုံတော့ကျွန်တော်တို့ခွဲမှာကျွန်တော်တို့စကြောင်းမရှိဘူးမဆင်ထားဘူးဆိုကျွန်တော်တို့ဒါကျွန်တော်ဒီအချိန်စကားပြောနိုင်မှာတော့တက်နိုင်တယ်လို့ကျွန်တော်တို့ရဲ့အတက်ကိုကယ်ပေးပါဦးပြောကြည့်